င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဧပြီလ10ရက်နေ့အတန်လွင်အစီအစဉ်မျိုးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတို20မီတာ 13.80 မီဂါဟတ်စ်မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ကရင်ပြည်နယ်မြောက်ရီမြို့ထဲမှာတခုတည်းပဲကျန်တော့တဲ့စစ်ကောင်စီရဲ့ခလာယာ209တပ်ရင်းဌာနချုပ်ကို KNL တော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကဒီကနေ့စတင်တိုက်ခိုက်နေပါတယ်။တရုတ်မြန်မာနယ်စပ်လွယ်ကျယ်မြို့ခလာယာ14စခန်းတဲကစစ်လက်နက်ပစ္စည်းတွေနဲ့အတူမြန်မာငွေကျပ်သိန်းပေါင်း6000ကျော်ကိုကချင်ပူးပေါင်းတပ်ဖွဲ့တွေကသိမ်းဆည်းရမိခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်ဖကန့်ဆယ်စင်းဘက်မှာရှိတဲ့တပ်စခန်းကလက်နက်မချတာကြောင့်ဒီကနေ့ပဲကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကစတင်တိုက်ခိုက်နေတဲ့အကြောင်းသတင်းပေးပို့ချက်မွန်ပြည်နယ်မှာစစ်ရေးလှုပ်ရှားမှုတွေရှိလာတဲ့အပေါ်မွန်လူငယ်တွေရဲ့သဘောထားကဘယ်လိုရှိနေပါသလဲဆိုတာနဲ့စစ်ကောင်စီကမိရှုဖျက်ဆီးခဲ့တဲ့မွန်ပြည်နယ်ကြိုင်မျောကဓမ္မသက်ရွာကိုစစ်ကောင်စီကဘာကြောင့်လေရင်နဲ့ဘုံကျင်းနေတာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါထိုင်းမြန်မာနယ်စပ်မြို့ဖြစ်တဲ့ကရင်ပြည်နယ်မြဝတီမြို့ထဲမှာတခုတည်းကြံရှိနေတဲ့စစ်ကောင်စီရဲ့ခရယာ209တပ်ရင်းဌာနချုပ်ကို KNL တော်လှန်ရေးပူးပေါင်းအဖွဲ့ကစတင်တိုက်ခိုက်နေပြီလို့ဒေတာအတွင်းသတင်းရင်းမြစ်စီကနေသိရပါတယ်။ KNL တော်လှန်ရေးပူးပေါင်းအဖွဲ့ကဝန်ရံပိတ်ဆို့ထားတဲ့မြဝတီမြို့ခြေဆိုင်စစ်ကောင်စီခရယာ209တပ်ရင်းဌာနချုပ်ကိုလည်းနဲ့ခြားဖို့အတွက်ဆွေးနွေးညှိနှိုင်းမှုတွေမပြေလည်ဖြစ်ခဲ့ပြီးတဲ့နောက်ဧပြီလ9ရက်နေ့နေ့လယ်7နာရီချိန်ခန့်ကစပြီးပူးပေါင်းတပ်ဖွဲ့တွေကစတင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။တိုက်ပွဲတွင်စစ်ကောင်စီတပ်ကလေကြောင်းနဲ့ခရယာ209တပ်ရင်းအနီးဝန်းကျင်အေတုခကျေးရွာထဲကိုလေကြောင်းတိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့လို့နေအိမ်တချို့မီးလောင်ပျက်စီးမှုဖြစ်ပွားနေတယ်လို့လည်းဒေသခံတွေကပြောပါတယ်။ဧပြီလ9ရက်နေ့ကမြဝတီမြို့အနီးဒီငန်းညင်တောင်ခြေဆိုင်စစ်ကောင်စီခြေချစစ်ပြူဟာနဲ့တပ်ရင်း3ရင်းလုံးကို KNL တော်လှန်ရေးပူးပေါင်းအဖွဲ့ကတိုက်ခိုက်သိမ်းပိုက်လိုက်တဲ့နောက်မြဝတီမြို့ထဲကျန်ရှိနေတဲ့စစ်ကောင်စီတပ်ခရယာ209ကိုဆက်လက်ဝန်းရံပိတ်ဆို့ပြီးလက်နက်ချဖုံညှိနှိုင်းမှုတွေလှုပ်ဆောင်နေခဲ့တာပါဒီလိုနှစ်ဖက်ပြောဆိုညှိနှိုင်းမှုတွေလှုပ်ဆောင်နေစဉ်တော့သွေးမြဝတီမြို့မှာ၃ရက်ခန့်တိုက်ပွဲတွေညင်တက်နေခဲ့တာဖြစ်တယ်လို့စစ်ရေးအခြေအနေကြောင့်ခလျာ209အနီးနားမှာနေထိုင်ကြတဲ့ဒေသခံပြည်သူတွေဟာလည်းပြောင်းရွှေ့မှုတွေလှုပ်ဆောင်နေကြပါတယ်တိုက်ပွဲကြောင့်မြောက်ပြည်မြို့တွင်ထဲမှာလည်းအသွာအလာကျဲနေပြီးတချို့ကတော့ထိုင်းနိုင်ငံမဲဆောက်ဘက်ကိုကြိုတင်တင်းရှောင်နေကြပြီးမြို့တွင်မှာတော့ဗန်ရီအပါဝင်ဆိုင်တွေအများစုပိတ်ထားကြတယ်လို့ဒေသခံတွေကပြောပါတယ်တရုတ်မြန်မာနယ်စပ်လွယ်ကျယ်မြို့ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကသိမ်းပိုက်ရမှာမြို့ရင်းမှာရှိတဲ့တပ်စခန်းဖြစ်တဲ့ခလာယာ14စခန်းတွေကစစ်လက်နက်ပစ္စည်းအများပြားနဲ့အတူမြန်မာငွေကျပ်သိန်းပေါင်း6000ကျော်ကိုသိမ်းဆည်းရမိခဲ့ပါတယ်။လွယ်ကျယ်မြို့ရဲမှာခလာယာ14တရင်ကစစ်ကောင်စီတပ်ဖွဲ့တွေဟာဧပြီလ10ရက်နေ့မှာတပ်ကနေစွန့်ခွာသွားပြီးတရုတ်နိုင်ငံကိုဝင်ရောက်သွားပြီးနောက် KIA ကတပ်စခန်းတွေကိုဝင်ရောက်ရှင်းလင်းရေးလှုပ်ဆောင်ရမှာဒီမြန်မာကျပ်ငွေသိန်းပေါင်းများစွာကိုသိမ်းဆည်းရမိခဲ့တာဖြစ်တယ်လို့မြေပြင်သတင်းရင်းမြစ်တစ်ခုက KNG ကိုပြောပါရယ် KIA ကသိမ်းဆည်းရမိထားတဲ့ငွေကျပ်သိန်းပေါင်း6000ကျော်ဟာနယ်စပ်ကုန်သွယ်ရေးလုပ်ငန်းကရတဲ့ငွေတွေဖြစ်ပြီးအစိုးရစီမအပ်ရသေးတဲ့ငွေတွေဖြစ်နိုင်တယ်လို့လည်းပြောပါရယ်လွန်ကျန်မျိုးဟာလက်ကျန်စစ်ကောင်စီတပ်စခန်းတွေကို KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကဧပြီလ9ရက်နေ့မှာနောက်ဆုံးထားပြီးတပ်တွင်းထဲကထွက်ခွာဖို့တတိပေးခဲ့တာကြောင့်မတ်လ10ရက်နေ့ည10နာရီဝန်းကျင်လောက်မှာတရဝင်းနယ်စပ်ဂိတ်နေရာမဟုတ်ပဲတရုတ်မြန်မာနယ်စပ်နောက်ဖေးဂိတ်အသေးကနေထွက်ခွာသွားကြတာဖြစ်ပါတယ်စစ်ကောင်စီချုပ်ငြင်းရေးနဲ့ Federal Democracy ရရှိရေးအတွက်ဒေါ်လာတိုက်ခိုက်သွားမယ်လို့အပြစ်ခတ်ရက်စဲရေးယူထားတာနှစ်ပေါင်း20ကျော်ပြီဖြစ်တဲ့ Ukrainian မျိုးသားစီလုံးညီညွတ်ရေးအဖွဲ့ KNSO ခေါ်ကြဖြူကဒီကနေ့ဧပြီလ10ရက်နေ့ရက်စွဲနဲ့တရားဝင်ထုတ်ပြန်ကြေညာလိုက်ပါတယ် KNSO ဌာနချုပ်ရုံးချေပြုတ်ရခဲမဖြူခြေရွာသင်းကိုလေရင်နဲ့ပုံကျဲတိုက်ခိုက်တာမော်ချီဒေတာလူထုရှိရာခြေရွာတွေကိုရှော့တိုက်တုံးတွေနဲ့ပြစ်ခတ်တိုက်ခိုက်တာဟာစစ်ကောင်စီကငြင်းချမ်းရေးကိုဖျက်ဆီးလိုက်တာပဲဖြစ်တယ်လို့ဆိုပါတယ် KNSO နယ်မြေအတွင်းကဒေတာခံလူထုတွေအနေနဲ့စစ်ကောင်စီကလေရင်နဲ့ဘုံကျဲတိုက်ခိုက်တာလက်နက်ကြီးနဲ့ပြစ်ခတ်တိုက်ခိုက်တာတွေရှိနေတဲ့အတွက်လုံခြုံရေးကယူဆိုင်နေကြဖို့လဲတိုက်တွန်းပြောဆိုထားပါတယ်
ตาเบียอาณาติมุนเอาเสด็จมาปีดูริโกพันสิตาพิจาทางด้วยจินชาดาในเส้นยมานาลูทุยยาริโกมีโชพิจาดาเลนจีเนลูทุยยาโกปีขัดตะไคเดสิกังสีเอลูยาริโกกังกว่าโชชาเดลูเลทบยันเชมาปาชิบาเรနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ရခိုင်ပြည်ရံပြဲမြို့နယ်ရွာသားရွာမှာစစ်ကောင်စီရဲ့ Z Navy ကနေပစ်လိုက်တဲ့လက်နက်ကြီးကြီးစားထိမှန်လို့အမျိုးသမီးတယောက်သေဆုံးသွားပါတယ်။ဧပြီလ10ရက်နေ့ဒီကနေ့မနက်9:00လောက်တုန်းကရံပြဲမြို့နယ်နဲ့မန်အောင်မြို့နယ်ကြားမှာရှိတဲ့ရေလက်ကြားမှာရန်နာထားတဲ့စစ်ကောင်စီရဲ့ Z Navy ကနေပစ်ခတ်တဲ့လက်နက်ကြီးကြီးဟာရံပြဲမြို့နယ်ရွာသားရွာတဲ့ကိုကြားရောက်ပောက်ကွဲခဲ့လို့ကြီးစားထိမှန်တဲ့အသက်46နှစ်အရွယ်ဒေါ်အေးတန်းမြင့်ဆိုတဲ့သူသေဆုံးသွားတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ရခိုင်ပြည်မြောက်ပိုင်းမှာဖြစ်ပွားနေတဲ့မြို့သိမ်းတိုက်ပွဲကအခုစစ်မျက်နှာဟာမြောက်ပိုင်းကနေတောင်ပိုင်းမြို့နယ်တွေအထိပါမြင့်နယ်မတူပြည်မြို့ခြေဆိုင် CDF မတူပြည်တပ်မဟာတပ်ဖွဲ့ကတော်လှန်ရေးလမ်းစဉ်တူညီတဲ့လက်နက်ကန်ဖွဲ့စည်းတွေနဲ့လက်တွဲလှုပ်ဆောင်ဖို့လှုပ်ဆောင်သွားမယ်လို့ပြောခွင့်ရကခုန်နှုန်သူကိုပြောပါတယ် CDF မတူပြည်တပ်မဟာတည်ညီလာခံကိုဧပြီလ3ရက်နေ့ကအောင်မြင်စွာကျင်းပပြည်စည်းပြီးတဲ့နောက်ချင်းပြည်နယ်အတွင်းရှိတော်လှန်ရေးလမ်းစဉ်တူညီတဲ့လက်နက်ကန်ဖွဲ့စည်းတွေနဲ့ပူးပေါင်းဆောင်ရွက်ဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်မတူပြည်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့မှချင်းလန်းကောင်စီချင်းပြည်အစိုးရနဲ့ပူးပေါင်းဆောင်ရွက်မဲ့အုပ်ချုပ်ရေးအဖွဲ့နဲ့ချင်းလန်းကောင်စီပြင်ပလမ်းကြောင်းနဲ့သွားချင်တဲ့အုပ်ချုပ်ရေးအဖွဲ့ဖြစ်တဲ့အရက်ဖက်ဒေါ်လာရေးအားစုတွေရှိနေပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်ဖက်ကမြို့နယ်ဆယ်စင်းရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA ကချင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ KPDF မဟာမိတ်ပူးပေါင်းတပ်တွေကဒီကနေ့မနက်ပိုင်းကစလို့တိုက်ခိုက်နေပြီဖြစ်တယ်လို့ KIA နဲ့နှိဆက်သူတွေကပြောပါတယ်မြေပြင်ကအခြေအနေအသေးစိတ်ကိုတော့ကချင်သတင်းဌာနကဥက္ကမအတွဲကပြောပြထားပါတယ်ဆယ်စင်းကျေးရွာအဝင်မှာရှိတဲ့စစ်ကောင်စီတပ်နဲ့ SNA ပူးပေါင်းတပ်တို့ထိုင်ချရာတဲ့စကံကုံကစစ်သားတွေကိုလက်နက်ချအညံ့ခံဖို့ခံရပူပေါင်းတပ်တွေတတိပေးထားပေမဲ့လက်နက်ချအညံ့ခံတာမရှိတဲ့အတွက်ဒီနေ့7နှစ်ရည်တတိမှာစပြီးတက်ခိုက်နေပြီလို့စီစဉ်ကျေးရွာအမန်ရက်ကွက်မှာနေထိုင်တဲ့ဖက်ကန် KPDM နဲ့နှိဆက်တဲ့အမျိုးသမီးတူဦးကခံကြီးကိုပြောပါဗျ။ကျွန်တော်တို့ကပြောတာကတော့စင်တီတေပြီးမှခတ်တော်တို့ပြောတာအဲ့ဒါသူကအစ်ကအမိတ်မရဘူးလို့ထွက်လို့မရဘူးလို့ပြောတယ်တဲ့အထွက်လို့မရဘူးဆိုတဲ့ခါကျတော့အဲ့ဒါစစ်ထက်တက်ကြတာပါအဲ့ဒါအဲ့လိုတော့ပြောတယ်စေစင်းစစ်ကောင်စီတပ်စခန်းကုန်းထဲမှာလက်ရှိစစ်ကောင်စီနဲ့ SNA ပူးပေါင်းတပ်ရင်းအား90ဝန်းကျင်ရှိပြီးထိခိုက်သည့်အဆုံးမှုမရှိချင်တာကြောင့်လက်နက်ချဖို့ KIA ပူးပေါင်းတပ်တွေကမနေ့ကတည်းကပြောဆိုထားတာဖြစ်တယ်လို့ဖက်ကန် KPDF တာဝန်ရှိသူတူကပြောပါတယ်။လက်ရှိထိုးစစ်ဆင်တိုက်နေတဲ့စေစင်းစစ်တပ်ကုန်းနဲ့စေစင်းရဲစခန်းကို KIA ပူးပေါင်းတပ်တွေဧပြီလ9ရက်နေ့မနေ့6နာရီဝန်းကျင်ကနေထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီးရဲတပ်သား22ဦးဟာမနေ့ကလက်နက်ချအညံ့ခံလိုက်တာကြောင့်ရဲစခန်းကိုတင်ပိတ်ထားနိုင်ပြီလို့ဒေသခံအမျိုးသမီးကပြောပါတယ်။ကျင်းနေကဟောရေစခန်းကရေစခန်းကရတုံးလုံးနဲ့ပူပေါင်းလိုက်တာ20ကျော်နေ့လေဘိုင်းလုံးနေမော်နေ့လေဘိုင်းလုံးရှိမှာပါရေစခန်းကအမေတော့ပဲနဲ့ပူပေါင်းလိုက်တာအခုလိုစေစင်းကြေးရွာထဲမှာနှစ်ဖက်တိုက်ပွဲတွေရှိနေတာကြောင့်စစ်တပ်ကုန်းနဲ့ရေစခန်းနဲ့ညီတဲ့ချန်တာကုန်းရက်ကွက်အမတ်တရက်ကွက်အမတ်နေ့ရက်ကွက်စားရရက်ကွက်နေပြီးသူတွေဟာမနေ့ကအစိုးပိုင်းကတည်းကနေထွက်ပြေးတင်းရှောင်နေကြပါတယ်စစ်စင်စစ်တကုံးနဲ့အလားတူနှံ့ညာစစ်တကုံးကိုလည်းမနေ့ကတရက်ထဲမှာပဲ KIA KPDF ပူးပေါင်းတပ်တွေကထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီး KIA ကတပ်စုပ်ဖို့တည်ပြီးထားပြီးမှလည်းတတ်မဆုပ်သေးတာကြောင့်တိုက်ပွဲပြင်းထန်နေဆဲလို့လည်းတီးရပါတယ် KIA KPDF ပူးပေါင်းတပ်တွေဟာဖက်ကမျိုးနဲ့ထဲမှာတင်းနဲ့အတွင်းစခန်းသိမ်းတိုက်ပွဲတွေခက်စစ်စိတ်ဆင်နွှဲလာခဲ့ရာလက်ရှိတမခန်ဝီခာစားတဲ့ကြီးရွာတွေကိုထိန်းချုပ်ထားနိုင်တဲ့အပြင်ရှေ့တန်းစစ်တပ်စခန်းအမြောက်အများကိုလည်းတင်ပိတ်ထားပြီးဖြစ်ပါတယ်တော်လန်ရင်အင်အားစုတွေကစစ်ရေးအရှိန်မြင့်တင်လာတဲ့အပေါ်မွန်လူငယ်တွေကကြိုးဆိုနေကြပါတယ်ဒီသတင်းအသေးစိတ်ကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကနောက်ဝတင်ဆက်ပေးထားပါတယ်
มุมในอดีตมาลูชาเนี่ยตอนนั้นยังอาศุริกาสิ่งเฉยไม่ได้ลาเรปโกจูซูเนี่ยเจ้าในงานยังลูชาเนี่ยมูลงานริกาพิจารณาไปเลยตอนนั้นยังอาศุริกาสิ่งเฉยไม่ได้ลาเรเชนีมาลูงานมีอาศุกาเลยตอนนั้นยังตับพอยเลยฮะผู้ป้องป้าวเวลาดูแล้วในการตอนนั้นในหลังสิงกุเล่และขันลาจาเรลูยังมีเนี่ยมามูลงานตัวก็คือลูพิจารณาไปโอ้ดังที่หนูก็แบกคนไรนะครับยิ่งมาชีเด็ดตอนไล่เอเอาสุดดีดีดูกะเสียพอสังเนระไล่บอมาเลยตัวนี้ยาเลยมีเบียนชินีมาเลยชนรุ่มมีเนียเลยบ่เนาะแต่เมื่อจี้ยอมมาพี่ตัวเด็ดพี่เบียนเอาไปส่วนใหญ่ดีดูดูดูกะแต่ไหนเด็ดไปกันเลยผู้กองเปล่าเวลาจ่าเลยไอเจ้าตอนไล่เอเอาสุดกะไต่ป่วยเรื่อยเสียพอสังตัวนี้เนาะดีดูดูดูกะป้าบุบเซนที่ป่าเว้ยเบียงทอกกำเบียกเชียเซนเบียรอไต่พอตอนนั้นก็กำมอยกำก็ได้อะไรแล้วก็ได้จับเลยนะน้องเบียนเอากะยิ่งคุโรเชนีมาสิ่งเก่าสิเนี่ยไต่ปอพี่ปอรามชีเดมูบิดิปาติการอปีเนี่ยตัวมาไต่ปอสิเนี่ยอ่ะเชยมติเดียวลงแค่เรื่อยบิลละง่ายเนี่ยก็ทบียนลาบาร์เลยมูบิดิปาติเย่ทบียนเชตัวเจ้าตอนนั้นเย่ตั้งพ่อเนี่ยปีดูดอเย่ตอนนั้นเย่ใส่ตาตัวกูย้ายโชว์ตอดลูพี่ตอสิเดลูอ่ะช้ามูลุงเอตูก็พิจารณาเลยตอนไล่เย่ตาพ่อติดติ๊กอะตอนไล่เย่เฉยมีแต่ในแดดชายมาหรอกตีโลสามยมัดเท่าเพียงเดียวลุงแง่เนี่ยปีดูลูดูด้วยกะมองเรื่อยตอนไล่เย่เอ้ออะไรกะย่อตัวบีละเอ้อรู้ตัวมีพอลาละชีสิ่งเย่เฉยตัวมีเราสามพอด้วยมองตอนไล่เย่เอ้ออาสูมีพี่เต้มองฟัดเรกองซีเอ็นเอฟซีมอบีตอนไล่เย่ตัด NSRF เนี่ยมอบีกากวยเย่ตัด NSDF ตัวจ้าสิเย่ในการเย่ปูบังจ้าบุเอปีละคนเย่ในมาทบียนเจียทาราชิบาร์เละชิอเชยมาดอมอบีเนี่ยตัวเองทุกทีเจมยอมยูเนี่ยแต่มาตัดเจียวเนี่ยมองกันยังอสักก็เป็นเจียวเป็ดดมาสิเก่าสิเนี่ยตอนไล่เย่เอ้าสุดตัวจ้าสิเย่พิ้นฐานเนี่ยเฉยเนี่ยสิเดลูตียาบาร์เลยสิစက္ကောင်စီကမိရှို့ဖြက်စီးခဲ့တဲ့မူပြည်နယ်စိုက်မယောမြို့နယ်ထက်ကတမတရွာကိုလေရင်တွေနဲ့ဇက်တိုက်ဘုံကျဲနေတယ်လို့ဒေသခံတွေကပြောပါတယ်အသေးစိတ်ကိုတော့တန်လွင် time ကချီလီယာသတင်းပေးပို့ထားပါတယ်ရှင်စိုက်မယောမြို့နယ်ဂျိုင်းမြတ်တောင်ပိုင်းမြေကမ်းတစ်ပေကမီးလောင်ပြာကျခဲ့ရတဲ့တမတရွာကိုစက္ကောင်စီတပ်လေးချောင်းကနေဘုံကျဲတာတွေဇက်တိုက်လှုပ်ဆောင်နေတယ်လို့ဒေသခံတွေထံကနေသိရပါတယ်တမတက်ရွာအတွင်းလက်နက်ကင်တော်လင်ရေးပူပေါင်းအဖွဲ့တွေလှုံ့ဆော်မှုရှိနေတဲ့အတွက်မတ်လ၈ရက်နေ့ညနေ၅နာရီဝန်းကျင်မှာစစ်ကောင်စီကမြေပြင်ထိတွေ့တိုက်ပွဲမဆင်နွှဲပဲလေကြောင်းကနေပုံကျဲတာတွေလှုံ့ဆော်ခဲ့တာပါတမတက်ရွာကန်တူဦးကစစ်ကောင်စီရဲ့လေရင်ပြတ်တက်မှုဟာအခောက်အယမကြီးမတွက်နိုင်ပေမဲ့ပုံကျဲတာများတယ်လို့တန်လွင်တိုင်းကိုပြောပါတယ်လေရင်ကတော့တနေ့ကုန်ပဲမှာတမအခောက်တော့ကျွန်တော်ရည်လို့မထိကြဘူးလေဟိုမှာသူတို့တော့ကြောက်ပြီးတော့ဟိုမှာသူတို့ဟိုမှာပေါုံးနေတယ်ဟိုမှာတောင်အောင်မဖြစ်နေဒီလိုမျိုးအခါကတော့သူတို့လည်းမခက်မှန်းလည်းမသိတော့ဘူးဖြစ်နေ။ဟိုလေရင်ကတော့ကြေးတော့ကြေးအများဘုံမှာသူကတော့မနေ့ကတော့တနေ့လုံးကြေးတော့အများဆုံးပဲဟိုမှာဖြစ်ကြစတော့မနေ့ကကြေးအများဆုံးပဲဒါပေမဲ့တိုက်ပွဲဖြစ်တာမဖြစ်တာတော့လည်းမတိချဘူးလေကျွန်တော်ပြောလို့မသိဘူးအဲ့လိုမျိုးဖြစ်နေ။စစ်ကောင်စီရဲ့လေကြောင်းကနေပုံကျဲတိုက်ခိုက်မှုကြောင့်ဓမ္မသက်ရွာကဘုံကြီးကျောင်းတကြောင်မီးလောင်ပျက်စီးခဲ့ရတယ်လို့ရွာနောက်ဖက်ချမ်းကလမ်းတလန်းလုံးရှိနေအိမ်တွေလည်းမီးလောင်ကုန်တယ်လို့အဲ့ဒီဒေသခံကပြောပြပါဗျ။မက်စလာကိုရနေမနဲ့ဆယ်နာရီဝန်းကျင်မှာတော့ဓမ္မသက်ရွာအနီးတစ်ဝိုက်စစ်ကောင်စီတပ်ရဲ့လေကြောင်းကနေဘုံကျဲနေတယ်လို့ဂျိုင်းမြစ်ကျောင်းအတွင်းစစ်တပ်မော်ကနေလည်းလက်နက်ကြီးတွေနဲ့ပစ်ခတ်မှုတွေဆက်ရှိနေတယ်လို့ဒေသခံတွေထံကသိရပါဗျ။အဲ့ဒီပစ်ခတ်မှုကြောင့်ဓမ္မသက်ရွာဘက်မှာလူထိခိုက်ဒေဆုံးတာနဲ့နေအိမ်မီးလောင်တာမရှိပေမဲ့တရနာရွာအစွန်ကျုံကုန်းဘက်ကတုတ်တံမှာသာသနာအဆောက်အအုံမီးလောင်နေတယ်လို့ဒေသခံတွေထံကသိရပါဗျ။မက်စလာ25ရက်နေ့ကစစ်ကောင်စီရဲ့ကော့ဘိန်းနယ်မြေရဲစခန်းသိမ်းပိုက်ခံရမှုအပြီးမက်စလာ28ရက်နေ့မှာဓမ္မသက်ရွာကိုကြီးရည်လီအမြောက်တွေနဲ့ပစ်ခတ်မှုကြောင့်နေအိမ်300ကျော်မီးလောင်ပြာချခဲ့ရပြီးအရသာအချို့ထိခိုက်ဒေဆုံးတာတွေရှိခဲ့တာပါ။ဂျိုင်းမြစ်တောင်ဘက်အမြေကမ်းတစ်လျှောက်ရှိကြီးရွာရီဘက်ကိုဦးတီကစစ်ကောင်စီကကြီးကျောင်းရေကျောင်းစစ်ကျောင်းတွေနဲ့နေစင်တဲ့အမြလက်နက်ကြီးပစ်ခတ်တာတွေလှုပ်ဆောင်နေတယ်လို့ဒေသခံတွေထံကသိရပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။